အားလုံးပဲမင်္ဂလာပါရှင်ဆရာမမိုးမိုးအင်းလျာရေမှတပါအခြားမရှိပြီဆိုတဲ့စာအုပ်ကလေးရဲ့အပိုင်းနှစ်ကိုဆက်လက်ဖျက်ပြပြီးသွားမှာဖြစ်ပါရဲ့ရှင်မိသားတို့အိမ်ကြီးကိုရောင်းပြမယ်ဟုတ်လားမေဒီလိုဆိုမိသားတို့ဘယ်မှာသွားနေရမှာလဲလို့အလုံးဤဟန်ဆောင်ထားသောမျက်နှာများသည့်ရုတ်တရက်ပြတ်သွားကြလေသည်မျိုးထွန်းသည့်တစုံတရာကိုပြောမိပြပြီးမှမပြောတော့ဘဲနေ၏အလုံးတွင်ခင်ကြိုင်သည့်မျက်နှာအပြတ်ဆုံးဖြစ်နေလေသည်အောင်တော့မှုဘာမှအရေးမကြီးသလိုဟန်ဆောင်ရနေ၏သို့တော်မျက်နှာကမူမကြီးလင်းလားတကယ်တမ်းဘာဆိုဘာမှမထိခိုက်သောအမူအရာဖြစ်နေနိုင်သူကအောင်ဆိုးသားလျင်ဖြစ်ပေသည်တကယ်လဲသူ့စိတ်ကိုမြည်သောမှာထိခိုက်ဟန်မတူသူသည်အေးအေးဆေးဆေးစီပေါ်လိုက်တလိုက်ကိုဖွာနေလေသည်အမိသည်မျက်တောင်ကိုတစ်ချက်နှစ်ချက်မြင်မြန်ခတ်လိုက်ကသမီးထွေးကိုကြုံရေးဖက်လိုက်၏ဖွာရရကျဲနေသောနှစ်ဖူးပေါ်မှသပင်းများကိုလက်ဖြင့်တတ်တင်ပေးလိုက်သည်မိသက်တီးမျက်လုံးပြူကလေးများဖြင့်အမေကိုမော့ကြည့်၏ယခုတလောမိသက်တို့အိမ်တွင်အပြောင်းလဲတွေကြီးတွေ့နေရသည်ပထမဆုံးအဖြစ်ကအဖေအိမ်သို့ပြန်မလာခြင်းဖြစ်၏ခတိုင်းလိုအလုသွားလုပ်ပြီးအချိန်တန်လျင်ပြန်လာမည်ဟုသာထင်နေခဲ့၏သို့သောအဖေသည်တော်တော်နှင့်ပြန်မလာနောက်တော့အဖေနေမကစေယုံတက်နေသည်ဟုကြားရသည်မိသက်တို့အဖေကိုမမြင်ရအဖေကအရက်တွေအရန်တောက်ပြီးမူလဲနေလို့တဲ့အဖေကိုတွေးတဲ့လူတွေကစေယုံတင်ပြရတယ်တဲ့နောက်တော့လဲအဖေသည်အိမ်ကိုပြန်မလာတော့လာမယ့်လာတော့လဲအသက်မရှိတော့တော့အဖေအလောင်းကြီးသားရောက်လာခဲ့သည်မိသက်ကိုအချက်ဆုံးအလိုလိုက်ဆုံးအဖေတယောက်တည်သွားပြီးဆို၍မိသက်ဝန်းနေရသည်ငိုရသည်နောက်တော့လဲအိမ်တွင်လူတွေစီကားလာပြီးခြားခြားပြုတ်ကြစားကြတောက်ကြနေမို့အဖေကိုမိကပြောတယ်လို့လို့ဖြစ်လာသည်ယခုတော့မိသက်တို့အိမ်သားတွေကလွဲ၍မိသူမှမရှိတော့မိသက်တို့နေသောအင်ဂျီကိုရောင်းပြမည်ဟုအမေတို့ကပြောနေကြသည်မိသက်ဝန်းနေရပြန်သည်မိသက်တို့အင်ဂျီသည်ကျဲလဲကျဲဝင်း၏ရှေးလဲရှေးလျာ၏မိသက်အင်ရှိမှရှိလျင်နောက်ဖေးမှလှန့်ခေါ်သောအမေအတန်ကိုမကြားရတော်ယုံကြားရလျင်လဲမကြားခြင်းအောင်ဆောင်နေ၍ရ၏ရုတ်တိရှိ၏အင်ရှိကန်းကြီးသည်စပိန်ပတ်၍စီနိုင်အောင်ကျဲဝင်း၏အိတ်ခန်းနှခန်းပြီးလျင်ရေချိုးခန်းနှခန်းရှိသည်အိမ်သာရှိသည်နောက်တွင်အခန်းကျဲကြီးတစ်ခန်းရှိသေးသည်ပြီးမှမိဖို့ကံရေတွင်မိသက်တို့အိမ်မှရေတွင်ကိုအိနီနာဝင်းကျင်တို့ကအားကိုးရသည်ခြံထဲတွင်မကြီးပင်နှစ်ပင်ရှိသည်မိသက်ကောင်းကောင်းတက်တက်နေပြီမကြီးပင်ကွာကြားတွင်ထိုင်၍မကြီးရွယ်နုနုလေးများကိုခုကစားဖြည့်တိုးစားရသည်မှပြောစရာကောင်းလာ၏မလကာပင်ကြီးကိုမူလမ်းထဲမှကလေးများကိုဖိတ်ခေါ်ရရောက်သည်ဆိုကအဖေကခုတ်ပစ်၏ကင်မွန်ချင်မင်းကတော့အမေအချက်တော်အခက်ကလေးနည်းနည်းထိုးထိုးထောင်ထောင်ဖြစ်လာလေရင်ကကြီးတစ်ချောင်းဖြင့်အမေညှိနေတော့သည်ကင်မွန်ချင်မင်းသည်အစင်လိုအခက်လက်များညင်ညာစွာဝင်းနေပြီးအညွန့်နီနီကလေးများဖြင့်ဆိုပြနေရသည်ဒီအင်ကြီးကိုမိသက်ချစ်၏မိသက်တငယ်ချင်းများကလည်းချစ်၏ဆူဆူတို့မအေးမြင့်လို့ဆိုလျင်မိသက်အင်ကိုလာလျားလျင်ပြောနေရသည်နောက်ဖေးခြံထဲတွင်စင်ကစပိန်စီတင်ရမကြီးပင်တရားသည်ကိုသူတို့လည်းနှစ်ချီယခုဒီအင်ကြီးကိုရောင်းမည်ဟုပြောနေကြသည်ဘာကြောင့်နည်းဒီအင်ကြီးကိုမိသက်ချစ်သလိုအမေတို့မခင်ကြိုင်တို့ကမချစ်ဘူးထင်သည်အကူအောင်ဆိုးကားတော့ထားပါတော့သူကအိမ်မှာမှမနေချင်တာအကူကြီးမျိုးထွန်းတို့အကူအောင်တို့ကတော့မရောင်းဖို့ပြောတင်သည်သို့တော်မည်သူကမှမပြောကြရောင်းမှဖြစ်မဲ့ကိစ္စရောင်းဖို့အမေရဘာတတ်နိုင်တာမှတ်လို့မျိုးထွန်းကတခွန်းသာပြောပြီးနေရာမှထားသွားသည်သူတို့ကဘယ်လောက်ပေးမှလဲ5,000အောင်ဆိုးကတစုံတစ်ခုကိုတွက်ချက်နေသည်1,000တီတောင်းလိုက်ပေါ့အမေရဲ့အမေစီရောက်မှုအရင်နှီးချမ်းငတိုးတို့ခင်ကြိုင်တို့ကြောင်းစိတ်ဖယ်ကျွန်တော်1,000ပေးမင်းကဘာလုပ်ဖို့လဲကျွန်တော်ဘဲမွေးမယ်အောင်တို့ကအောင်ဆိုးကိုမြုံတယ်လို့ကြည့်သည်အောင်ဆိုးကဘူးကြည့်ပြန်ကြည့်သောအခါအောင်တို့မျက်နှာလွှဲသွား၏အကြီးထဲမှာသူဖြုံးရအောင်ဖန်နေပြန်ပြီဟုအောင်တို့စိတ်တွင်မှထင်တော့လဲမပြောရင်ထိုးစင်းမျိုးထွန်းကလှဲလာသည်ခင်ကြိုင်နဲ့အောင်တို့ကအကိုကြီးဖြစ်သူကိုအားကိုးစွာလှမ်းကြည့်သည်အမေကမူမျက်နှာလွှဲနေ၏မင်းခုနကဘာပြောလဲအောင်ဆိုကျုပ်ပဲမွေးဖို့ငွေ1,000ထုတ်ပေးဖို့ပြောတာအောင်ဆိုကမျိုးထွန်းကိုမကြည့်ပဲပြောသည်ဘာလဲမင်းကမွေးခွဲတဲ့သဘောလားအောင်ဆိုမျက်နှာရဲကနေဖြစ်သွားသည်ကျုပ်လုံးလုံးဖို့ပြောတာကျုပ်တော့လုံးမှာမဟုတ်ဘူး
အားလုံးတို့လောက်ပြီးမှာခင်ဗျားတို့မြေဝင်မပေးနဲ့ပေါ့ကျုပ်ကသာကြံဖန်လုံးပါပဲခြံအတွက်တောင်ကိုသားများတို့နဲ့တိုင်ပင်ပြီးပြီမျိုးထွန်းကစဉ်းစားဟန်ပြူနေလေသည်အောင်စိုးသည်ပေးတတ်တေတတ်တော့လေအလုပ်တစ်ခုကိုတော့ဇွဲနှစ်ဘက်နဲ့လုံးမီဟူမျောလင်းရ၏တစ်ခုပဲရှိသည်အပေါင်းအသင်းကိုခင်တွေကအဖို့ကောင်းလျင်တလဲတချောဖြစ်သွားနိုင်သည်သို့တော်သူ့အဆွမ်းစာကိုတည်ရန်စမ်းကြည့်တင်သည်ဟူထင်လေသည်မင်းလှုပ်ချင်လှုပ်ကြည့်ပေါ့ငွေကိုလုံးကနေယူမသွားနဲ့ဝယ်စရာရှိသလောက်ထုတ်ယူမင်းကိုမယုံလို့မဟုတ်ဘူးအလုပ်လုပ်စမှာငွေကောင်းကွဲသွားမှာဆိုလို့အောင်စိုးပါမှပြန်မပြောတော့စိဘောလေးတူတူကိုပြခွက်ထဲထိုးချေကနေရာမှထားသွားသည်အမေကတပြင်းတစ်ချက်ကိုချလိုက်သည်ဈေးတရင်သူတို့ကအင်ကိုလားကုန်အပြီးပြောင်းကျင်လာတယ်အမေတို့နေဖို့အိမ်ရှာရအောင်မေအမေကသားကြီးကိုကြည်ကပြောလိုက်သည်တောင်ပိုင်းကရုပ်ရှင်ရုံများမှာဗာကြီးတွေးတို့အိမ်ငှားဖို့ရှိတယ်ဆိုအဲ့ဒီပဲပြောင်းကြတာပေါ့ဘယ်တတ်နိုင်မလဲဈေးတရဆိုင်နေရလဲမြင်မြန်ရှာရမယ်ငွေကလက်ထက်ကြကြကင်ထားလို့မဖြစ်ဘူးမျိုးထွန်းကစီမံခန့်ခွဲလိုက်သည်ခင်ကြိုင်မျက်နှာကမူငယ်တရက်ငယ်ရွေသွား၏တောင်ပိုင်းရုပ်ရှင်ရုံများမှရက်ွက်ကိုသူ့ရောက်ဖို့သည်တဲ့အိမ်ငယ်များပြောကြက်နေ၏ခင်ကြိုင်တို့နေရမည့်အိမ်သည်အလွန်ဆုံးပြင်အောင်သမိုးထမသားနိုင်ဝါချန်ခင်း၍ဓဏီမိုးဖြစ်မိကတေးကြသလောက်ဖြစ်၏ယခုခင်ကြိုင်တို့နေသည့်တိုက်ကြီးမှာဒိုင်ဦးမြို့တွင်နာမည်ကြီးသောအိမ်ကြီးအိမ်ကောင်းများဆက်ရင်တွင်ပါဝင်၏ငွေကိုဖော်ဖော်တည်တည်မတုံနိုင်သည့်တိုင်ကောင်းကောင်းမွန်မွန်နေထိုင်ခဲ့၍ခင်ကြိုင်မျက်နှာမငယ်ခဲ့။ယခုတော့ခင်ကြိုင်တို့အချိန်နေသည့်ဘဝကြီးပေါ်ပေပြီ။အိမ်သေးအိမ်ငယ်ကိုပြောင်းချွေရမှာခင်ကြိုင်ရှက်ရွံ့နေသည်။တိတ်ငယ်နေသည်။ခင်ခင်ဦးလိုတငယ်ချင်းမျိုးကပင်အဝင်အထွက်ပြုတ်ပါတော့မလားဟုအားငယ်နေ၏။အောင်တို့သည်အမေနှင့်နှမကိုကြီးကငိုင်းနေလေသည်။အောင်တို့အဖို့ကဘယ်နေရာမှနေရနေရအကြောင်းမဟုတ်။အမေသည်အိမ်ကိုအလကားတက်တက်ရောင်းပြခြင်းမဟုတ်။စည်းတိုင်းဖွင့်ရန်အရင်အနည်းလိုသည်သူရောခင်ကြိုင်မှာဒီနှစ်ဆယ်တန်းအောင်လျင်ကျောင်းဆက်တရံငွေလိုသည်ကျောင်းဆက်မတက်နိုင်လျင်အိမ်ရောက်ပြသည့်ထက်အခြေအနေဆိုးမြည်ဘာပဲပြောပြောအကြောင်းကိုဆက်နေခြင်း၏အဖေရှိစဉ်ကပင်စားတော်သောသူကိုအဖေကမျှော်လင့်သည်တယောက်ကြားလေးများအနက်သူတယောက်သာပညာရေးကိုစိတ်ဝင်စားသည်သူအပေါင်းအသင်းများကလည်းသူ့လိုပင်ပညာတတ်လူငယ်များဖြစ်လာရေးကိုအလေးပေး၏သူတို့မျိုးပေါ်တွင်ဆယ်တန်းအောင်ပြီးတက္ကသိုလ်ဆက်သက်သူတွေရှိတော့လေဆရာဝန်လိုက်လိုက်သူအင်ဂျင်နီယာဖြစ်သူကနေသေးသည်အထူးသဖြင့်မြို့ပေါ်မှတရုတ်တထေးသားများသာထွန်းထွန်းပေါက်ပေါက်ဖြစ်နေကြ၏သူတို့သာစာတော်သည်ထက်မြက်သည်ဟုအများကအထင်ရှိကြသည်ဤသူကိုအောင်တို့မခံခြင်းပြီးတော့အောင်တို့သည်ကုန်းတယ်လက်သမားပေါ်များသောမြို့ပေါ်တွင်ဖခင်မအစိုးရအမှုရန်တယောက်ဖြစ်၍အမှုရန်လောကကိုလည်းအထင်ကြီးသည်အဖေသည်လိုင်စင်ရတနက်ကိုကိုင်းဆောင်ကနေတကာလှည့်နေရသည်ကိုသူဂုံယူလေသည်သူစိတ်ထက်တွင်တစ်ခုပဲဆိုရင်းနေသည်အိမ်ရောက်ရသည့်ငွေကိုအောင်စိုးတယောက်တစားတစားအုံဖြုံပြမိကိုသာဖြစ်သည်ထို့ကြောင့်အမေကိုဈေးဆိုင်မြင်မြန်တည်စေခြင်းသည်သူတို့ချောင်းတွေမြင်မြန်ဖွင့်စေခြင်းသည်အနာဂတ်ကိုစောစီးစွာကြိုးစိုးမျှော်လင့်နေမိသည်အမေသည်ခင်ကြိုင်ကိုနှစ်သိမ်းရန်စကားရှာနေတော့လဲဘာပြောရမှန်းမသိကြည်ခင်ကြိုင်တယောက်မျက်နှာပြက်နေသည်ကိုလည်းမနှစ်သက်လားဒီကလေးမလေးဟာလူပွားဆိုတာနားမလည်ချသေးဘူးဟုဂယုနာသတ်မိသည်တမိမင်းကလေးဆိုသည်မှာမိခင်တွင်ပို၍တာဝန်ကြီး၏ခင်ကြိုင်တယောက်အသိပညာပြည့်ဝရန်အမျှော်အမြင်ကြီးလာစေရန်များစွာကြိုးစားရအောင်မည်ခင်ကြိုင်သည်အလှအပါမတ်၏ကြွားခြင်းဝါခြင်းစိတ်ကလေးရှိ၏တည့်အတွက်ဘဝမှန်လာအောင်သင်ပေးရအောင်မည်မခံခြင်းစိတ်ကြိုးစားခြင်းစိတ်မနာစိတ်လေးဝင်လာအောင်ညွှန်ပြရအောင်မီအမေတီသားသမီးများ၏အနာဂတ်ကိုတွေးရင်ဖြည့်လေးစွာထားလာသည်အိမ်တွင်ပြန့်ကျဲနေသောပစ္စည်းများကိုတင်စီရန်ဟန်ပြနေသည်ရှေ့အပတ်ဆိုလျင်ဒီအိမ်ကိုတရုတ်တထီးများလက်တို့အပ်ရမည်ပြီးတော့ပြန်သွားသောချစ်တီကလာများစီမှအလကားလိုလိုရလိုက်သောအိမ်မို့အရှုံးနှင်းမှအမျက်ရသည်ပင်ဖြစ်၏ဒီအတိုင်းထိုင်နေသည့်ထက်စားလျင်တစ်ခုခုလုံးမှဖြစ်မည်ဟုအမေနားလေသည်သတိမြ ాయి အနာဂတ်အတွက်ဥဆောင်ရုံးကံရမည်သူမှာမိမိဝင်ဖြစ်၏လက်ထက်ရောက်ရှိလာမည့်ငွေကိုဉာဏ်ဝရိယစိုက်ထုတ်၍အသုံးချရပေမည်တာကြီးမျိုးထွန်းကိုအာကုတ်တလို့တားငယ်အောင်ဆိုးကိုလည်းမျှော်လင့်မိသေး၏အောင်ဆိုးတယောက်တကယ်ပင်အလုံးလုံးချင်လာပါစေဖြစ်ဖြစ်မြမြောက်လုပ်ပါစေဟုဆုတောင်းမိသည်အိမ်အောင်တတန်းတရှာအေးလူလူနေကရှိသမျှနှင့်ရောင်းရင်းလာခဲ့သူတာကြီးသမီးရဲ့မှန်သမျှခင်မွန်ဖြစ်သူကိုသာတိုင်တန်းညီသွားတတ်ခဲ့သူမမြဤတရား
ချက်ခုမှပင်လူဘဝခရီးကိုရေစမ်းလှော်ခတ်ရပြီးတော့မည်အမိမှမမျှော်လင့်သောခွန်အားတတိယများကိုရရှိခဲ့ပြီးဖြစ်လေသည်ခုနှစ်တန်းဆောင်ရွက်ပွဲကြစဉ်ကလည်းဒီမျှဝမ်းမနည်းခဲ့မြို့ကိုတပုံနေဝင်စဉ်ကပြည့်ဟဲခတ်ဟဲမိရှုဟဲဖြစ်ကြ၍တင်းစီထုတ်ပိုးကြရစဉ်ကလည်းဒီမျှစိတ်မလှုပ်ရှားခဲ့ယခုအချိန်ပစ္စည်းများကိုတင်းစီနေရသည်မှာခင်ကြင်ရင်ထဲတွင်အလိုလိုပူနေ၏တလက်လက်လှုပ်ရှားနေ၏ဝမ်းနှင့်ပလက်ဖြစ်နေ၏ထိန်းထားသည့်ကြားမှပင်မျက်ဤစားများပါပြင်ပေါ်သို့လိမ့်စင်ကြလာကြလေသည်ပစ္စည်းတင်ခါရလူတင်ခါရပါ၏ဒါတော့လည်းစိတ်ထိခိုက်မနေပါနဲ့တနေ့ကိုဘွားကိုထူလာနိုင်မှုအရေးကြီးပါတယ်ပညာတတ်အောင်သင်ကိုပညာနဲ့လှုပ်စားလူအောင်မကြပါဘူး၏အမေသည်တမိဖြစ်သူကိုနှစ်သိရင်အုတ်ခွက်ပကတ်များကိုစူးစီးထည့်သွင်းနေသည်ပြောတာပြောရသည်သူကိုယ်တိုင်ကလည်းအကိုထွန်းနဲ့တာသမီတွေနဲ့ကြဲကြဲဝင်းဝင်းနေကြရသောတရင်ကြီးကိုစွန့်ခွာကြရမှအလိုလိုဝမ်းနေနေသည်သို့သောဘာမှမဖြစ်သလိုနေပြခဲ့သည်သားများကတင်းစီထားသောပစ္စည်းများကိုလှည့်ဖို့သို့တင်းနေသည်ပစ္စည်းတွေရန်ဝင်လာသောအောင်ဆိုသည်ခင်းကြိုင်မျက်ရည်ကျနေသည်ကိုမြင်သောအခါနားမလည်သလိုစူးစူးဝဝကြည့်သည်ဘာလဲဒီကောင်မလေးကဘာဖြစ်နေရလဲတိုက်ကြီးကိုမစွန့်နိုင်ဘူးလားဟုတ်လားဒီကောင်မလေးကမြို့ပိုင်သမီးတွေသထေသမီးတွေနဲ့ပေါင်းပြီးအချောက်တိုက်ပဲဝင်မြင့်မြေကြီးကနေသောခင်ကြိုင်ကဇက်ကနေလှည့်ကြည့်လိုက်သည်အောင်ဆုံးနှင့်ခင်ကြိုင်သည်အထက်အောက်ဖြစ်၍နှစ်နှစ်သားကွာသည်ယောက်ျားလေးနှစ်ယောက်မွေးပြီးမှသမီးမင်းကလေးမွေးသည်ဖြင့်ခင်ကြိုင်ကိုအလိုလိုက်ခဲ့ကြသည်အကူများကလည်းချစ်ခဲ့ကြသည်ခင်ကြိုင်သည်လည်းယောက်ျားလေးများနှင့်တန်းတူဆော့ကအကူတွေကိုကြောက်ရကောင်းမှမသိခဲ့အထူးသဖြင့်အောင်ဆုံးကိုဆိုလျင်ရွယ်တူလိုပင်သဘောထားသည်ဘာဘဝင်မြင်ရမှာလဲငါတငယ်ချင်းနေမလို့ငါပေါင်တာဘာဖြစ်လဲနေနာရဲသမားဖဲသမားတွေနဲ့ပေါင်းပြီးအိမ်ကိုဒုက္ခပေးနေ။ तू ကတော့အိမ်ရောက်တော့ဝမ်းသာမှာပေါ့ဟွန်းခင်ကြိုင်သည်တစ်ဖက်မှချုပ်တီးထားရသောဝမ်းနဲ့အားငယ်စိတ်ကိုအောင်ဆိုးအပေါ်မဲပြီးပုံချလိုက်သည်။အောင်ဆိုးသည်ခင်ကြိုင်စကားကိုဇက်ဇက်ခါနာသွားသည်။သူဖြုတ်သိမ်းနေသောသူတို့ရေငယ်စင်ကကိုရင်ဝှက်ဖြစ်ရိုက်ထားသည့်ဓပုံကြီးကိုကွက်ကနေလှော့ချလိုက်သည်။ဘာပြောတယ်။ငါအရဲသမားဖဲသမားဟုတ်လား။အေးထားပါတော့။ငါပေတတ်တည်တတ်ပေမဲ့နင့်လိုတော့မဖောက်ပြန်ဘူးဟေ။နင်သာအရေးဆိုရင်တအိမ်လုံးကိုဖိနှင်းကြော်လှသွားမှာအိမ်ရောက်တာဘသူ့အတွက်ဆိုတာအမေသိတယ်တနေ့ကျနင်တို့ငတိုးတို့ပဲကြီးပွားမှာနားလေလားအောင်ဆုစကားကြောင့်အဖေဖိုင်ရဲဟောင်းများကိုတိန်နေသောအောင်တို့ကလည်းလှမ်းကြည့်သည်ရောင်းပြမြင့်ဇပွဲကလထိုင်အပေါ်များကိုယွင်းနေသောမျိုးထွန်းကလည်းလှည့်ကြည့်သည်ကျွန်တော်တို့ကြီးပွားရင်လည်းအလုံးကြီးပွားရမှာပေါ့အကိုရကျွန်တော်တို့ပညာသင်တာတကူကောင်းဆန်လို့မဟုတ်ပါဘူးအောင်တို့ကအောင်ဆုကိုစစ်စစ်ကြည့်ပြီးပြောသည်ဟမ်ကြည့်ကြသည်ရပေါ့အောင်ဆိုးကမင်းငေါ်၍ပြောသည်ခင်ကြိုင်ကနှကန်းကိုဆုပ်ပြသည်မြို့ထွန်းကအောင်ဆိုးကိုတည်တည်ချာချာကြည့်နေသည်ဒီမှာအောင်ဆိုးလူဆိုတာဘာမှမျှော်လင့်မထားရဘူးကွာကိုကအနာခံတဲ့နဲ့ဆိုရင်အနာခံအဲ့ဒီအတွက်ဘာမှတော့ပြန်မမျှော်လင့်နဲ့မြို့ထွန်းကအောင်ဆိုးကိုတရားချသလိုနဲ့သူ့အဘိဓမ္မာကိုသူဖွင့်သည်အမေကတော့တာသမီများကိုကြည်ကားထုံးစံအတိုင်းတက်ပြင်းကိုသာအခါခါချနေလေသည်ပစ္စည်းတွေအလုံးနောက်ဆုံးအခောက်လှဲပေါ်တင်ပြီးမှခင်ခင်ဦးတယောက်အပြေးကလေးရောက်လာသည်အောင်တို့သည်တောင်းတစ်ခုကိုမှသွားရမှာခင်ခင်ဦးနဲ့တိုက်မိမလို့ဖြစ်သွားသည်ဟိုးပစ္စည်းတွေတော့တက်လို့ကုန်ကန်နေပြီကိုပြေးလေးကောင်တို့ခင်ခင်ဝိုင်းတက်ပြီမယ်အာမဟုတ်တာအလေးကြီးရဲ့ဟိုမှာခင်ကြိုင်စိတ်ကောက်နေတယ်သူ့စီသွားခင်ခင်ဦးကိုမြင်ကမှခင်ကြိုင်ကငိုချလိုက်တော့မလို့ဖြစ်သွားလေသည်sorry ရောရောင်းမရဲ့ဖေဖေကဧည့်သည်တွေနဲ့ပြောနေတယ်ထွက်လို့မရဘူးဘာလို့တင်းကြရှိသေးလဲပေးအဲ့ဒါတွေခင်ခင်ကိုပေးခင်ခင်ဦးကသူ့အလာနောက်ကျ၍ခင်ကြိုင်စိတ်ကောက်နေသည်ထင်ကားပစ္စည်းများကိုလူယူသည်နေပါစီတငယ်ချင်းရဲ့တင်းလို့ပြပါပြီနောက်ဆိုခင်ကြိုင်တို့အိမ်လာလဲခြင်းမှမဟုတ်တော့ဘူးနော်မဟုတ်တာပဲကွာကိုကမင်းကိုတကယ်ခင်တာပါဘယ်မှနေနေကိုလာလဲမှာပေါ့လဲပေါ်တို့ပစ္စည်းအားလုံးရောက်သွားသည်ကျန်ပစ္စည်းအချို့ကိုလက်မှဆွယ်၍လမ်းလျှောက်လိုက်သွားကြုံသာရှိတော်သည်အောင်တို့တငယ်ချင်းများကပြောင်းပြီးအိမ်သို့သွားနှင်ကားပစ္စည်းများကိုနေရာချနေသည်ကဲတမိပြီးရင်သွားကြစို့တမိခင်ခင်ရောလာရောမလားအိုးလိုက်ပါပေါ့လိုက်ခဲ့မှာပါခင်ခင်ဦးကခင်ကြိုင်ကိုကြည့်၍ဖြေသည်အမေကပစ္စည်းများကြမ်းမကြမ်းစစ်စစ်သည့်အနေဖြင့်အိမ်ကိုတစ်ပတ်လှည့်၍ကြည့်လိုက်သည်သူမနေထိုင်ခဲ့ရာအင်ကြီးကိုနောက်ဆုံးနှုတ်ဆက်ကြည့်ကြည့်သည်နှင့်လဲတူလေသည်အင်ကြီးတွင်အိမ်ဝယ်သည့်တထေးဤကားကလေးကအင်ကိုတော့ခတ်ရန်ဆောင်းနေလေသည်ခင်ကြိုင်တယောက်ဒုတိယအကြိမ်ငိုပဲဆင်ရပြန်လေပြီ
Matri dug the wind somewhere on the end, Kenja and Bam lage. Don't know my Johnny be to go Milado on Duga on Dati. King and Uga dug the wind on the name of Babe, Damien Jonger on the end in our party. Tiro let the nip Yaniga, Jampi Aumi. Tayudam you long the ma dug the wind when you are doing the outer city. Dug the Jandu Jiripi and Akira dog Kenya Nunyang ma. Kelly the mia day jab si jayality. Drugo, boys and banjin, sergeant, young jinja dog, gong liriga, matiti, sajab, young jaddy. King Wu, I'm not hiding him here, Madihan, sounded a dolly. King Jang asked as a team can. Ninoma, jama, the safe shame, gongly. Hoop, yan yan dreddy. Gong liriga led the room, yan sounded through yan dreddango, lululala, down da jaddy. King Jang said, Guyan, we suzong tado, channel, a yaruma, undo a drive to dolly. King Jang dee. ตุ๊ดแท้ตะหนิงเงดออองตูโกมูฉิอีตูรุเนี่ยวกอยวยแจ่แจ่แลดูดิจูซาดาแจ่แลญีดิตูดออองตูกปูยวยญานกองอีคินจายดิซาจูซาดอแลตะผักกาล่าแจ่ปาแจ่จวาแจ่ไซฉิเนดิอองตูซามวยอองดิอะตรวันอะตาซงมาอองซูผิเนเลดิอองซินทวดิเนกอองซูดิตะรินจ้าแจ่ตุฉันเนมาปิยวยลาดิงาตูเมนอลูผิดตวาบีกว่าจูซาไลซันกว่า อภิธาษิณตึ่งวันน่ะมาอภิอ่ะไม่รู้ตึ่งฉิดอ่ะอังซูอีสกาดีอายาวันดาฉิดีเนี่ยอะเมียอะเดเบกะแลตะมิ้วถั่วเนดีตุบัวก็รอลุไม่ผิดดอกปูลุลุอภิก็เบตุโกไม่ฉิดปูลุลุอังซูอีโกดีเบฉิวะฉิดอนันเนดีฉวยเยตันเยเยผิเวเนดีตั่วโลจะเบอะกองเนียเนฉันตะฉันโกตันตระช่างไปตรึงเวไปเกดีผิดท้องดีไม่ผิดท้องดีรอมะดี อังสูจูซาดีก็อำแมนเป็นเพียอีที่อัตรามีเพียตัวเล็กจีนนี่ปะสัญญาดีมียาดีก็ทารอถ้าเกิดเลดีนี่ทารีปะสัญญาจะเชื่อมาเป็นมียาดีลงงานอะไรสักอาชีพดีจะคุรอสูยยาดีอังสูดีตัวพี่ก็ตัวเป็นอปางอันเต็นเนี่ยเปลี่ยวเจ็บบาดเจ็บตัวเจ็บสาเจ็บดีเจ็บงูมาเผาเช่นเบดีตัวมังวิสิรอภิเทพบุญยาสิดีทายโยจงยามาตัวดี อภิวโกตุยามาหมอดีอังดูดีอกุพิจตุโกเปลี่ยนโยยันสกาชามยาพิเนลีดีงาเวรีอุดามาเนี่ยมีจังพูดมาเนี่ยอดอบาเวกว่ามีงางวิบุบีเมกว่าอังสูอิสกามามาสายาวาคแมนดีมีเปียงยืนดีอกุเวรีอุ่นเนบิลาอกุรออาสามากังงมจุนันดีอาเวกว่ามีบีเรปสันอะไรเชิงกายาลันเนกงมาโยพอปังนักกังเลวเวลาดีเดลี ที่เขาในประสงค์ภายในนั้นจุนัยอุดรลามากว่าคุรอพิยานเนี่ยเป็นปีนี้อะไรอังสูก้าไม่กูมันจีเป็นเพี้ยอีไม่เลดีพอลีเอกสิโตอโลโลยาวตัวเลดีคุณจะรอกาเป็นอังสูก้าเป็นตาเวจันดีสูก้างวยท่าดังดีอเมมาสั่งเดซาพี่เวงวยมาปุ่ดีสิเรมากงเจ้าสั่งจะสั่งเวดีงยูจะโดนเตียดีสลักข่ายเอาเวียดี พี่รออาซาสุรอสีขอนายมายาวมันลามาทุกอย่างยาวยาดียาวยาดีอปาธาพี่สีส่งอ่างพี่มาอ่างเดินทายาดีอาซาจุ้ยไหลไม่เป็นหรือกะอุยอละอเมก้าใส่มาชาเดลุใส่ตาตายาเลยยาลูแฮมเชมีไรดีดีกังอุระบ่อเมียตามยาลูเชนส่วนอุเนียต้องยาเรายาหนีบีข้าเชื่อบริเอญีไอเทมอาเปียนทลาดอเมลาแทดเวงอาเซดันทายาปาลาลีดี โลกอันชิมจ่าเด็กอ่ะต้าอุซาร์ร์ชอบเนาะอังสูตีอเมริกาเทมังวิโกลันยูกะขบงจ่าจ่าตัวเองเล่นท่าไรดีปีรออังดูเป็นเลยยีเปียวไรดีดีงั้นดูเห็นจังตัวเด็กงั้นผสมรีจูดัวกว่าดีละงั้นไปไปดีดีเนี่ยผสมกำลูอังสูตีมีผู้จังตัวเองงั้นชิดมียาทำให้มียาโกลันยูซาตาวปีนาวเปียนตัวดีอเมริกาพี่ดูโกกังตันยิ่งยิ่งพี่จีนเลยดี ฮะไม่รู้ว่าเราตู้ด้านหน้าข้ามาช่วยเอาจ้าตัวอะไรไปไม่ได้ไปได้ไปเว้ยมั้งล่ะพี่เว้ยเว้ยมอดอมล่ะมาตีบุอังรู้ก็ตัวอเมริกาจีก้ามาจีมันน่าเปลี่ยวไรตีเฮ้นี่เล่นงาตาไปตู้เล่นงาตาไปงาตาดูเขาท้าวโสยันแต่ไหนมียาจูดายามาไปคุณเลยตัวลูกเชียงอ่ะตาชอบวิจิเนียร์ละอเมริกาตะคุณน่าเปลี่ยวไปเนียร์มาท้าตาดีสู้ตีตาโกมีกิมยาก้าปุ่นเชติฮูสู้จะไม่ชิจัดีมาหัวละ อเมริกาตัดมีอารมณ์โง่ลุรอลุกเอาหน่วยจีพิเศษจริงๆสนาชีเลดีอังสูตีมิวทอนเน่ไม่ใช่มานางเบนจังมาทักเฮียดูพี่อี
ตัวตัวจังทรายบงอาจจะมีจังได้เช่นมีอะไรอังสูดีตั้งเงี้ยเช่นจะส่งเนี่ยมีอะไรเช่นแบบมาปีลงชนะพี่อาบอกอย่างนี้ได้ดีเพื่อจะทำเนี่ยวันพ่อเนี่ยได้ดีแต่ข้าเดียนตั้งนานช่างด่วนยีกูเนี่ยได้ดีแต่ข้าเลยพังไว้อย่าไปด่ากันที่มองเนี่ยได้ดีพากินพี่ตัวก็เลยอยากจะเอ็งโง่เลี้ยงชูลาเซ่แต่ตอนมีมีอะไรที่อาสั่งจะดีมีช่วงที่เอาตัวบ่เนี่ยตัวจังมาทว่าเอาไว้ไปลอยกันเนี่ยไล่ตัวเซ่ อังสูเลยจังมาทุกขยาดีแต่เงี้ยที่ตัวเขียนใจเนี่ยอังรู้ได้จังด่วนสาวกูอับปะรู้จูจ้าเกจัยเสียคู่พากันเลยไม่ใช่บีตัวกูเลยเชื่อเช่นนี้มาสั่งเลยไปกันที่ยังตัวยามีมาเลยที่ตัวมาหอตัวอเมดีกังโง่เอทากันอาศัยเช่นชายวินิลิตีอเมดีคิดเป็นยาระเดียวมาหอทว่าดูลูกชายน่าตาตมีเลยไม่เพี้ยแค่ ขี้มอมจะดูโก้แต่ไม่น่าจะอยากเห็นอาคู่แกไปลูกชายยังกันยังแกไม่จวนนี่แกตัวพี่ตัวจ้าอยากลาดอเชนี่ดีไม่มารู้อีเป็นกูตัดดินเหตุเสียกูพอทบไปแกเลยบีมันอยากอีดีแต่ว่าอยากเงี้ยเลยบีตัวมาดีกวางทุนสนิมันอยากอีมาหัวโตตาต้องอยากตัวมีเนี่ยอีอาทายาไม่เพี้ยแค่บีตัวดีเอซี่ยังได้สวาดตัวลาลูกชายยังอับปุ่นเป็นลูกเลี้ยชิลิตี ฉันมีมาเปลี่ยนเส้นเงินตัวมิวทันทีก้าวหลังจากมาทายกาเอ็งว่าเชิงลุยเปล่าดีผิวตาตัวตาดีนี่เราอยู่นี่ยังแต่ไหนตุกตัวเล็กสักสิบเมียเปลี่ยนที่เอชดีอเมดีตาหูตัวเจนน้องมาสักเห็นทำไมโอ้โหยังเปลี่ยนไปอีกไปอุตส่าห์นอนจันทร์ดีเลยสรุปเนี่ยแทนเงียบมั้งล่ะมาแทนเราไหมมาซาเราฉันคงอุดหนี้อย่างมั่งอย่างมามาช่วยเอาเงินทับไปซู อันหาที่จริงลูกงั้นดูเราเอาเลยเข้าใจหน่อยจ้าเลยตัวรู้เดี๋ยวมันไม่ดีบ้าละเข้าใจสิบ้าเลยแค่เอาเนี่ยเลยงั้นดูว่าตัวตั้งเงี้ยจริงเนี่ยทัดจ้าเลยไปเลยเข้าใจงูนี่ตัวละน้องเนี่ยเอาจูดาปอท่านเนี่ยไม่ตาอ๋อตัวรู้อารมณ์ง่ะอังสูกูไม่ตาหูข้างงอเลยขอได้จ้าดีไม่ฮาเลยตาจะเอาเปลี่ยนเนี่ยลูบเปลี่ยนละดีอังสูละ ตัวนี้จะไม่เอาในจารุบยี่ลาดีเลยตัวเล็กตัวเวรุ่นเนี่ยเล่าเนี่ยเว้ยมีอาตาบสิตัวเป็นมาขัดตาตาลีเปลี่ยวไรดีไม่ได้อาตาเปลี่ยวยาดีจะจังหัวมือมาเปลี่ยวหรอหนูทุ่นดีตัวเชื่อในไอเทมังไม่ได้อาเจ้าทบไปดีมีต้องมุ่งเปลี่ยนตัวเลยมีอาท้องจะอาจารย์เปลี่ยวดีหนูทุ่งฮาเล่ท้องจะอาจารย์กังขาดีจะนอนตัวหรอไหมที่จะแบบน่าอู้ล่ะน่ารอบุ ฉันว่าเปลี่ยนฉันอยู่ได้เปลี่ยนได้ยังไหมนอกจากมาอยู่ทั้งที่ไอ้เนี่ยตัวเด็กช่างเงี้ยจีก้าเปลี่ยนทัดตัวเลยดีมีอาตาจีกูจีก้ากังโง่แต่สั่งเงี้ยเนี่ยเปลี่ยนเลยดีสาวกลีกูที่มาไปคิดได้ยังน่ากวนอยู่ว่าเช่นน่าจะอภิเคจ้าตัวอารมณ์โง่ทุบเป็นเจ้าตัวเด็กชิบาร์เช่นจะมาไปกินจ้าวซี่